2014 ဒီနေ့ဇွန်လ16ရက်နေ့မြို့သားလွတ်တော်အစည်းအဝေးမှာရန်ကုန်မြို့မှာအသစ်ထမ်းမှန်ဆောက်လုပ်မဲ့ဂုံကျော်တရားတွင်တောင်တကုံမြောက်တကုံဆက်သွယ်ရေးပြည်အောင်စုလမ်းမကြီးကိုတိုးချဲ့ဖို့အစီအစဉ်ရှိရှိကိုမြို့သားလွတ်တော်ကိုယ်စားလှယ်ဦးလာစွေကမေးမြန်းခဲ့တာပါဒီမေးမြန်းချက်ကိုနိုင်ငံတော်သမ္မတရုံးဝန်ကြီးဌာနလေးကဒုတိယဝန်ကြီးဟာအခုလိုဖြေကြားခဲ့ပါတယ်ရန်ကုန်မြို့တွင်ပြည်လမ
ဒီနေ့ကတော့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